စိတ်ဆိုးလို့ပြောချင်တာတွေပြောလိုက်ပြင်မဲ့တကယ်ပြောတာငါမင်းကိုတော်နေအောင်ချစ်တယ်ကုန်လို့ဝေးရဲဇက်ဆိုလို့ရှိရင်တော့အဆုံးစွန်ဒီသေလောက်ခံစားပလိုက်မယ်ငါတယောက်တည်းနဲ့မတင်းတိမ်နိုင်လို့ခြံခေါ်ပြီးဝေးရဲဇက်ကိုတော့နည်းနည်းလေးမှခံစားနေတယ်မထင်နဲ့ရေစက်ချအမြောက်ဝေးပလိုက်မယ်နင်းမရှိရင်မဖြစ်ဘူးလို့တော့ထင်မနေနဲ့တော့နင်းမရှိရင်မဖြစ်ဘူးဆိုတဲ့နေရာပုတ်တန်လေးရှိတယ်ငါကတော့နင်းမရှိတဲ့ဖြစ်ပိတ်ပြီးတော့ကြောင်းမထားနဲ့